Party, lonely jabi dagaro, mamie kubawa, goa, a te saichira kaniabi, tuga, chibuma siaba, chibumaga, nia yangami, takude, segula nalega, pi, akudia la, tio itobi pianamita bare, tuma, sequenzarari, loyen bahududari, chabuqua, muson sandae, omninge bare, pido, ema, loziam shidolo, tijawami, tuga sanji piniaba, chibumaga, tu temeziaram lugebabu, tumaga, yanjijin pika, mamuson shabuvi, kitemoniama, kuriji sure, sambogu, yala ninito bare, Tabeme, a tongue in Jema, Willaume, Chiomogo, Yugelu, Yenaniaba, Mamminga, Abisaka Piolabeme, Kua, Seta di Jago Mare, Mifu, Mubila Yega, Ebiodare, Mifu, Eniga, Chabumane, Sakapio Navy, Mifu, Momusason Donavi, Aluriga, Machidela Shajan Pioni Vare, Tabeme, Tumai Moga, Nenelu, Tita, Pumutuda Nailajan Pianide, Eraja, Mifu, Chiomogu, Sengwinzara Piana Jane, Emoga, Ludai, Molebe, Tia Jorine Donga Mova, Emma, Molebe Good, Donaime, Luachi and Shina. လောက်မှာပါသူလည်းအဲ့အပိုင်းနဲ့ပတ်သက်လို့တူတူတနမလောဝတရားမှုအင်စာအစ်အကြောင်းတွေးတာရေမခုံနယ်လို့ပြောနေပြီဖြစ်နိုင်ခြင်းနဲ့ရင်တော့မှခြေတမြလန်စားနဲ့ခြာကြီးမှလို့ပြောပြတယ်မူပြီးသူမနဲ့မလိုက်တဲ့ဇာတ်ကားတွေပြောမိရဆိုပြီးအဲ့တော့အားလုံးအိတ်နေကြပြီတဖက်ကမောင်ဝါကတော့တင်းနေကသူမိသားစုရဲ့အထူးလောက်ကျန်သူအဖွဲ့ကိုတင်ညမောင်မြင့်တို့အားလုံးကိုတပ်ဖို့စီလိုလိုက်တယ်အဲ့အဖွဲ့ကလော
ကောင်းပါလေဒီကောင်ကငကိုကလူသားဖြစ်ခဲ့တာလို့ပြီးလိုက်တယ်။ကောင်မလေးကကဲခိုင်းနေပြီအဲ့ဒါကြောင့်ကဲဖို့လုပ်လိုက်တယ်။တိုက်ခိုက်နေပြီအရိုက်ခံလိုက်ရလို့လက်တွေကိုချက်အောင်လုပ်လိုက်ပြီးပြန်ထွက်လာတယ်။မောင်ကလက်တွေကိုဖြတ်လိုက်ပြီးအစ်စ်ပြန်ပေါက်လာလို့ဘယ်လိုလုပ်ရမလဲစဉ်းစားနေတော့ကောင်မလေးကငကိုတက်ပိုးသေးလာပြီးအသားရောင်လည်းမိန်သွားတယ်လို့လာပြောတာကြောင့်ကြီးလာတဲ့အပိုင်
ပြောင်းကမတက်နိုင်ဘူးလို့ရုံပေါ်ဆိုကမောင်ပြင်းစီစဉ်ဝင်ကတော့ဒီမှာပဲပြီးသွားပါပြီမောင်ပြင်းလို့တောက်ပြင်းကြီးလူတွေနဲ့ဆက်ဆံရမှာမုံနဲ့ကောင်တော်လူတွေနဲ့စကားပြောရတာကောင်းတယ်လို့ထင်နေပြီးကိုမင်းတို့ကအခုထိစပြစ်ကောင်ဖြစ်ပြီးဂွေတို့နေတာကိုကောင်းတယ်လို့ထင်နေတော့မလား